Alam mai mingla ba shin yoyo le ma pyan le chu so lai ba de nyama youtube ne patat de a chang ya le ko video file le de phan ti pe la da aku so lo shin yin youtube ma channel de ku a sa song ti saut de pong san wo no episode ni ne phaw pya la da episode 4 wo yauk shi dai bian phit ba de aku di ni di file le ma so lo shin yin nyama ga verify lout de a chang ya le ko pya pya pi ma ba phit ba de nyama ro ye youtube channel ko nyama nai ngan ga phone number ne verify lout ba me verify lout bi so ma verify lout lo ya bi so de a kha cha ma nyama ro ma view ne subscribe de pi la de a kha cha lo shin monetization shao lo ya ma ba verify ma lout be ne monetization shao lo ma ya ba u a di atwa ko di ni di video file le ko phan di pya ta pi ba me shin Okay, aku ni maru YouTube ma monetization shop ho adwa takay ko yee tchi tu pyin chang lai ya me achat ko sa pi lo twa lai ya no ni maru aku pon man phone ne ma shi ni de dilo aku phone talong ne me lo ma phit de adwa phone ne ya chrome key ye win me nya bat taw na ma shi ni de asat khali 30 ko nait lai me nait pi lo shin desktop site ko pyang lai ba me desktop site ko jake kaw chei lai ba me desktop site ကိုပြောင်းပြီးဆိုလို့ရှိရင်ညီမတို့အနေနဲ့ YouTube ဆိုတာလေးကို application လေးကိုရွေးလိုက်မယ်ဒါကတော့မပေါ်ဘူးဆိုလို့ရှိရင်လည်း YouTube ဆိုပြီးတော့ရိုက်လိုက်မယ်အဲ့ခါကျလို့ရှိရင် YouTube ရဲ့ application ရဲ့ဒီလို video file လေးတွေတက်လာမှာပေါ့နော်အဲ့ခါကျလို့ရှိရင်ဒီညာဘက်ချမ်းမှာရှိနေတဲ့ညီမတို့ရဲ့ channel ကိုပြန်ပြီးတော့သွားမယ်ညီမတို့ရဲ့ဟိုအကောင့်ပေါ့နော်အကောင့် YouTube အကောင့်ရှိရနေအောင်သွားမယ်ဒီလိုမျိုးအခုဟိုပုံစံမျိုးပေါ်လာတဲ့ခါလို့ရှိရင်အောက်အောက်အနားမှာရှိနေတဲ့ setting ဆိုတဲ့အကြောင်းအရာလေးကိုရွေးပေးပါsetting ကိုရေးပြီးတဲ့အခါကျလို့ရှင်အခုလိုအနေထားတိုင်းကိုမြင်ရမှာပါအဲ့ဒီအခါမြင်ရတဲ့အခါကျလို့ရှင်ညီမတို့အနေနဲ့ channel status and future ဆိုတဲ့ဟာလေးကိုထပ်ပြီးတော့ရွေးပြီးပါနောက်တစ်စိတ်အနေနဲ့ပြောင်းလဲလာမယ့်ပုံစံကအခုမြင်ရတဲ့ပုံစံအတိုင်းပဲမြင်ရမှာပါညီမတို့မှာ sticker လဲ copyright ညီးတဲ့ sticker လဲတစ်ခုမှမရှိဘူးဆိုတဲ့အဓိပ္ပာယ်မျိုးတွေ monetization ရှောက်လို့ရမယ်တကယ်လို့ live stream တို့ဘာလို့ပြောရမယ်ဆိုလို့ရှိရင်သူ့မှာပြုလုပ်လို့ရတဲ့အကြောင်းအရာမှန်သမျှအကုန်လုံးကိုသူကအခုလိုမျိုးဖော်ပြပေးထားမှာပဲဖြစ်ပါတယ် verify လုပ်တယ်ဆိုတာကလေညီမတို့ခုဖွင့်ထားတဲ့ channel name လေးကို verify ဖြစ်အောင်လုပ်မယ်ပြီးရင် partner ဖြစ်အောင်လုပ်မယ် view နဲ့ subscribe တွေပြည့်ပြီး youtube ကသတ်မှတ်ထားတဲ့စီးကံတွေပြည့်ပြီးဆိုလို့ရှိရင်ညီမတို့က monetization ရှောက်လို့ရပြီအဲ့ဒီအတွက်ကိုပထမဆုံး step အနေနဲ့ verify ကိုအရင်ဖြစ်အောင်လုပ်ရတာပါဒီညမှာညီမတို့ခုဟိုပြောပြပေးမယ် verify ဘာကြောင့်လုပ်တလဲ verify လုပ်လိုက်မယ်ဆိုလို့ရှိရင်ညီမတို့ YouTube မှာ account မှာပေါ့เนาะဓာတ်ပုံလေးရှိရယ်ဟိုကာဘာပုံစံတန်နည်းလို့ခေါ်တယ်အဲ့တန်နည်းလေးတွေကိုထည့်ဖို့အတွက်ကိုအဆင်ပြေသွားမယ်ပြီးရင်သူတက်မှတ်ထားတဲ့ partner အဆင့်တွေပြည့်သွားပြီဆိုလို့ရှိရင် YouTube နဲ့ partner ဖြစ်မယ်အဲ့ partner ဖြစ်ဖို့အတွက်ကိုပထမဆုံးအနေနဲ့ညီမတို့မှာ verify လုပ်မှာရမှာတချို့ YouTube မှာပြောကြရလေ YouTube မှာ YouTube တန်နေပေါ့နော် cover photo တင်ချင်တာပေါ့နော်တင်လို့မရဘူးပေးမတင်ဘူးဆိုတာအဲ့ဒါ verify ကိုမလုပ်ရသေးလို့ပေါ့နော် verify လုပ်လိုက်လို့ရှိရင် cover photo တန်နေကိုတင်လိုက်လို့ရှိရင်ရပါပြီညီမတို့အနေနဲ့ verify လုပ်ဖို့ဆိုလို့ရှိရင်ဖုန်းနံပါတ်တစ်ခုလိုအပ်ပါမယ် MPD Oridu MyTel အကုန်ပေါ့နော်ဟိုတယ်လီနောကစအကုန်လုံးရှိသည်မြဆင်းကပ်မှန်သည်မြအကုန်ရတယ်မြန်မာနိုင်ငံကနေအသုံးပြုမယ်ဆိုရင်ပြောတာနော်ဘယ်ဖုန်းနံပါတ်ဖြစ်ဖြစ်ရတယ်ဒါပေမဲ့ verify လုပ်ဖို့အတွက်ကိုဖုန်းနံပါတ်တစ်ခုကိုတစ်ခါပဲရပါတယ်အဲ့ဒါကတော့အဓိကအချက်ပါအခုညီမတို့ verify လုပ်ဖို့အတွက်အခုအပြာရောင်အကွက်ကလေးထဲမှာဖြစ်နေတယ် verify ဆိုတဲ့စာသားလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်တဲ့အခါကျလို့ရှိရင် तू ကအခုဒီမှာမြင်ရတဲ့ပုံစံအတိုင်းမြင်မယ်ညီမတို့ကလက်ရှိနေနေတာကဖုန်းနံပါတ်ထည့်မှာကမြန်မာဖြစ်တဲ့အတွက်မြန်မာ country ကိုပဲထည့်ပါမယ်မြန်မာဆိုတဲ့ဟာကိုဆက်လက်မှတ်ပြီးတော့ test me ဆိုတဲ့ဟာလေးကိုရွေးလိုက်မယ်ပေါ့နော် test me the verification code ဆိုတဲ့စာသားလေးအဲ့ဒီကောင်လေးကိုရွေးလိုက်ပြီးလို့ရှိရင်ညီမတို့လက်ရှိသုံးနေတဲ့ဖုန်းနံပါတ်ဟိုတကယ်လက်ရှိသုံးနေတဲ့ဖုန်းနံပါတ်ကိုပေးမှရမှာနော်အဲ့ဖုန်းနံပါတ်ကိုရိုက်ထည့်လိုက်မယ်ရိုက်ထည့်လိုက်ပြီးတော့ send page ဆိုလို့ရှိရင်ရပြီအဲ့ဖုန်းနံပါတ်ကိုပေးတဲ့အခါကျတော့ရှင်သူကကုတ်နံပါတ်6လုံးကရောက်လာမှလीအဲ့ဒီကုတ်6နံပါတ်6လုံးကိုလိုအပ်တဲ့အတွက်လက်ရှိသုံးနေတဲ့ဖုန်းနံပါတ်ကိုပဲညီမတို့ကထည့်မယ်ဘယ်ဖုန်းနံပါတ်ကိုထည့်တယ်ရတယ်ဒါပေမဲ့ verify လုပ်ဖို့အတွက်ကိုဖုန်းကတစ်လုံးပဲရမယ် SIM card ကတစ်ခုပဲရမယ်တစ်ခါ verify အတွက်ကို SIM card ကတစ်ခုဒီမှာကုတ်6လုံးထည့်လိုက်ပြီးအဲ့ခါကျရင် send page ဆိုလို့ရှင် verify ဖြစ်သွားပြီကဲအခုညီမတို့
Nako mula niya bian dua me. Sosorong a verify ne, aku verify ne, belu kwa cha dua le, aku ma refresh ne la bi. Sosorong a verify sura ga, apja yang aku kali ma, aman cici tare verify. Aku nyama ru phone number ne, verify lo bi le che ma, piang le dua ra ga, apja yang sa da mishi lo ben ne, yu yu sa da ube, aman cici apja yang li ne, era ga verify lo bi lo shin, piang le dua me, ni ta ba. Okay, era solution, aku nyama ru ye chen ne go, verify lo bi ba bi. Monetization shop address solution, verify local address, a jango, a jitiji, low at the kanka nama pawi mare, and e to go video find the kunima pandemi bari, dini to garo, dila babe, juju ma, channel the kupu miro, nimanayan, nibiro, nimanayan, gmail, a don't be video, a hulumio, monetization shop address solution, dilumio, a sin lady, chatanare, surago, nimaga, tisi genava, phone the long nene, lolu yame, a sasa yale, say now she machi vene, ကိုကိုနဲ့ဖန်တီးလို့ရပါတယ်ပြုပြင်လို့ရပါတယ်ဆိုတာသိစေချင်တာပါရှင့်ခုအဆိုလို့ရှိရင်ဒီနေ့တော့ကတော့ဒီလောက်ပါပဲရှင့်အားလုံးကိုကျေးဇူးတင်ပါတယ်စိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေကျေးဇူး